အလုံးမဲ့မင်္ဂလာပါရှင်စတိုရီတိုင်းချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရယ်ဒီနေ့မှာတော့ထူးဆန်းတဲ့အေကလေးဆိုတဲ့ကိုရီးယားပုံမြင်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါရယ်ဟိုးရှိရှိတော့ကလူသားတအူးစီမှာညံပညာအေကလေးတလုံးစီရှိကြတယ်လူတွေကအလုပ်တွေလုပ်ကြတဲ့အခါအဲ့ဒီညံပညာအေထဲကညံပညာတွေထုတ်ပြီးအခက်အခဲတွေဖြေရှင်းသွားလို့ရှိကြတယ်ဒီလိုနဲ့ရှမ်းလာနဲ့တွေ့ကြလာတဲ့အခါ
တို့ရတပားသူကိုလိန်ညာတဲ့နေရာမှာအသုံးပြုကြတယ်။တချို့သူတွေကတော့သူတပားပျက်စီကိုခိုးယူတဲ့နေရာမှာအသုံးပြုလာကြတော့တယ်။လူသားတွေကဉာဏ်ပညာအိတ်တွေကိုမကောင်းတဲ့နေရာမှာအသုံးပြုနေကြမှန်းနဲ့တကြားတွေတိသွားပြီးတော့စိတ်ဆိုးကြတော့တယ်။ဒီကိစ္စကိုဘလို့မှခွင့်မလွှတ်နိုင်အောင်အထူးသဖြင့်အကြီးဆုံးနာမည်ကြီးကအရန်စိတ်ဆိုးသွားပြီ။နောက်ဆုံးမှလူတွေစီမံရှိနေတဲ့ဉာဏ်ပညာအိတ်တွေအလုံးကိုပြန်ယူလိုက်တယ်။နမင်းကြီးဟာနဲ့တကြားအားလုံးတနေရာထဲမှာစုဝေးစေပြီးအစည်းအဝေးလုပ်တော်တယ်။လူသားတွေမှာရှိနေတဲ့ဉာဏ်ပညာအိတ်တွေအားလုံးပြန်ယူလိုက်ပြီးဒါပေမဲ့ပြဿနာတစ်ခုရှိနေတယ်။အဲဒီအိတ်တွေအားလုံးကိုဘယ်နေရာမှာလုံလုံခြုံခြုံသိမ်းထားလို့ရမလဲ။အကြံဉာဏ်ကောင်းတွေရှိရင်ပြောကြပါ။နတ်သားတစ်ပါးကပြောလိုက်ပါတယ်။အလွန်တရာနတ်လာတဲ့မြေကြီးထဲမှာမြုပ်ပြီးဝတ်ထားရင်ကောင်းမယ်ထင်ပါတယ်။မဖြစ်ပါဘူး။လူတွေကအရန်ပါနဲ့ကြတော့တစ်ချိန်ချိန်မှာဘလောက်နဲ့တဲ့မြေအောက်ပဲဖြစ်ဖြစ်တူးပြီးတော့ဉာဏ်ပညာအိတ်တို့ရှာတွေ့သွားမှသိကြတယ်ဒီတစ်ချိန်မှာတော့တခြားနဲ့သားတစ်ပါးကပြောပြန်တယ်အရန်နဲ့ဆိုင်နဲ့ပင်လယ်အောက်ချိန်မှာဝတ်ထားရင်ဘလို့နေမလဲဒါလည်းမဖြစ်နိုင်ပါဘူးလူသားတွေကအရန်ကိုညံကောင်းကြတယ်ဘလောက်ကျဲတဲ့ဘလောက်နဲ့တဲ့ပင်လယ်ပဲဖြစ်ဖြစ်အရောက်သွားပြီးတော့ဉာဏ်ပညာအိတ်တွေကိုပြန်ရှာယူသွားကြလိမ့်မယ်တခြားနဲ့သားတစ်ပါးကလည်းထပ်ပြောပြန်တယ်လင်းယုံငတ်တောင်ပြန်မတက်နိုင်နဲ့အလွန်မြင့်မားတဲ့တောင်ထိပ်မှာထားလိုက်မယ်ဆိုရင်ဘာမှစိတ်ပူစရာတော့မရှိဘူးချင်တယ်။ဒါလည်းသိကောင်းလာတော့မဟုတ်သေးဘူး။တည်ကျန်စိတ်ကြီးမားလာတဲ့လူသားတွေကလောကရဲ့အမြင့်ဆုံးတောင်ထိပ်ကိုလည်းမရောက်ရအောင်တက်ကြအောင်ပါပဲ။ဒီလိုဆိုရင်တို့ရဲ့လက်ထဲကိုဉာဏ်ပညာအိတ်တွေပြန်ရောက်သွားအောင်ပဲထင်တယ်။ဒါဆိုရင်ဘယ်လိုလုပ်ကြမလဲ။ဒီထက်ကောင်းတဲ့နည်းလမ်းတွေမရှိကြတော့ဘူးလား။ခတ်တော်နေပြီ။လုံးကြောင်တိမ့်ဖို့နေရမရှိတာဒုက္ခပဲအစည်းအဝေးတက်ရောက်နေကြတဲ့နတ်သားတွေလည်းခက်ခက်ခဲခဲစဉ်းစားနေရတဲ့မျက်နှာတွေနဲ့အကြံဉာဏ်တွေပြီးကြပြန်တယ်ဒီချိန်မှာပဲလေးလေးနက်နက်စဉ်းစားနေတဲ့နတ်မင်းကြီးဟာရုတ်တရက်ပြောလိုက်တယ်အကြံကောင်းရပြီဉာဏ်ပညာအိတ်တွေကိုစိတ်ရဲ့အနက်ရှိုင်းဆုံးနေရာမှာဝတ်ထားကြရအောင်လူသားတွေဟာခန္ဓာကိုယ်ပြင်ပကအရှာတွေကိုရှာဖွေတက်ကြပြီမဲ့မိမိရဲ့စိတ်အတွင်းပိုင်းမှာရှိနေတဲ့အရာတွေကိုမရှာဖွေနိုင်ကြဘူး။ငါကြံဘလို့လဲ။တကယ့်ကိုကောင်းမွန်တဲ့နီးလမ်းမှာပဲ။မှန်ပါတယ်။ဒီထက်ကောင်းမွန်တဲ့နီးလမ်းမရှိနိုင်တော့ပါဘူး။နေတကြားတွေအားလုံးဟာနမင်းကြီးပြောတဲ့နီးလမ်းကိုသဘောတူလိုက်ကြတယ်။ဒီလိုနဲ့နမင်းကြီးဟာဉာဏ်ပညာအိတ်တွေကိုလူတွေရဲ့စိတ်အတွင်းအလွန်နဲ့တဲ့နေရာမှာဝတ်ထားလိုက်ပါတော့တယ်။အဲဒီနောက်မှာတော့လူသားတွေကနေတကြားတွေပြန်ယူသွားတဲ့ဉာဏ်ပညာအိတ်ကိုပြန်ရှာဖို့အတွက်ဟိုတတီလှဲ့လေသွားလာနေကြတယ်။တောင်ပေါ်တက်လိုက်ပင်လေးတွေဆင်းလိုက်။မြေကြီးတဲ့ဟိုးအနှက်ကြီးထိတူးလိုက်နဲ့။ရှာနေပြီမဲ့။ဉာဏ်ပညာအိတ်တွေတော့ဘယ်သူမှရှာမတွေ့ဖြစ်နေကြတော့တယ်။အခုချိန်ဒီလူသားတွေကဉာဏ်ပညာအိတ်ကိုရှာတွေ့ဖို့အတွက်ဟိုနေရာဒီနေရာနေရာနဲ့သွားနေပြီမဲ့။ဘယ်လို့မှရှာမတွေ့ကြအောင်။မိမိစိတ်အတွင်းနဲ့ရှိုင်းနေနေရာမှာဉာဏ်ပညာအိတ်ရှိတယ်ဆိုတာကိုတော့မသိကြအောင်ပေါ့။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေပုံမြင်ကောင်းလေးများစွာတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနှားဆက်နေတော်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။